ဒီနေ့ယေရှုခရစ်တော်ကမြန်မာလူမျိုးတွေကိုကယ်တင်တဲ့ဖခင်ဖြစ်တယ်ဟာလေလုယာယေရှုခရစ်တော်ကကချင်ဖခင်ကရင်ဖခင်အင်္ဂလိပ်ဖခင်ပဲမဟုတ်မြန်မာလူမျိုးတွေကိုလည်းချစ်တဲ့ဖခင်ဖြစ်ပါတယ်လို့မြန်မာတန်စင်တေးသချင်းလေးနဲ့ဂုဏ်ပြုချင်ပါတယ်ရှင်တဲ့ဖခင်ကိုကျွန်တော်လက်ခုပ်တီးလက်ခဏလေးချီးမွမ်းရအောင်ဖခင်ရှင်နာမဘုန်းကြီးပဲမင်္ဂလာရှိပါစေ